ဟိုဒီအနုပညာရှင်တွေကတော့ဟိုဟွာဖြစ်မနေတော့ဒီကောင်တွေကဟိုထပ်ပြောမယ်မကြိုက်ဘူးထပ်ပြောမယ်မကြိုက်ဘူးနဲ့ပဲဟိုမှာဖက်နှက်ချုပ်ပြီးတော့ဆုတ်တက်ယူတဲ့ဟုအတ်ခြေအနတေယ်မျိုးတွေအထီးကိုဟုတ်တဖယ်ြစ်လာပြီပေါ့နော်။ဘာကြီးရကွက်ထဲမှာဒီကောင်တွေကိုဓာမီထိုးပေးထားတာတဲ့။ဒီကောင်တွေကထဲထဲမှာလာတာတဲ့ထင်နေပြီးတော့ပျော်နေတာတို့နွားချီရကွက်ထဲကိုဖားလေးထဲလိုက်ပြီးတော့မှတဲ့ဓာမီထိုးထားပေးသလိုပဲ။ဝဲမင်္ဂလာပါကျွန်တော်တို့ပြည်သူအားမှန်ငါတို့တန်စီစဉ်ရနေကြိုးဆိုလိုက်ဘိုးကကြီးနေပြီကြီးကျင်လို့လားတင်းနေကိုကြာတော့ပထမဆုံးကြီးစရာဟာတာလေးပြောပြအောင်ဘူးရမကရမကပထမဆုံးကြီးစရာဟာတာကတော့ပြောရမယ်ဆိုရင် तू တိုင်းမရှိပဲတိုင်းမှုခံနေတာပေါ့နော် तू တိုင်းမရှိပဲတိုင်းမှုခံနေတာနေမဟုတ်ဘူး तू တရင်မရှိပဲနေတရင်မှုခံနေရည်ရှိတယ်ဟုတ်ဟုတ် तू အဲ့ဒါတွေကဘာကြီးလဲဆိုတော့အခုဆိုလို့ရှင်ဒါတို့တင်ငန်းကြီးတောင်ပေါ့နော်အတင်ငန်းကြီးတောင်ဆိုလို့ရှင်ဒါ viewer မှု तू ခြေကြ viewer ဖြစ်တဲ့အတွက်ตัวเฉจาบิวาဆိုတာကတော့သေးတယ်ဗောနော်အသေးတယ်နေရာဟိုဖြစ်တဲ့အတွက် तू အခြေချဘิวาကိုဒီနေရာကို तू ဘิวาမှုအစ်စ်အခန့်မို့သာတို့ကဒါဟိုမခန့်သေးတာဗောနော်ဒါပေမဲ့အဲ့ဒီက355လို့356လို့359လို့တန်ရင်မှုတွေရှိတယ်ဟုတ်အဲ့တက်ကရဲဘော်တွေရှိတယ်ဟုတ်ဘာလို့ရှေ့တန်းမှာဟိုလောက်ကင်ဘက်မှာဟိုစားကဆက်နှစ်ဟိုတက်မမှုတော်သူကိုသူဟိုဖြစ်သွားတဲ့ဟိုတစ်ခေါက်ဒီလာရှိုးကြပြီးရဲ့အချိန်မှာဗောနော်အဲ့တော့ तू ကအဲ့တိုင်းခန့်လာတယ်အဲ့တော့ तू ကမြော်မြော်လင်းရဲ့ကြီးနေပေါ့သူကဟိုဘယ်လိုပြောရမလဲဟိုဟို1000လေးလေပြတာဆိုတဲ့သဘောမျိုးပေါ့အဲ့လိုပြောရအောင်တရားသူအနံ့လေးပေးရှူတယ်ခွေး1000ခွေး1000ပေါ့နော်ခွေးလို့မပြောချင်းလို့နည်းနည်းလေးထိပ်ပြောလိုက်1000လေးလေလေးလေပေးတာပေါ့သူကအဲ့လိုမျိုးလေးလှုပ်ထားပြီဒီရမခဆိုတဲ့ဒီတိုင်းပဲသူကဒီအကုန်လုံးကတော်လိုက်တက်ဖွဲ့လက်ထဲမှာရောက်နေပြီ။ဒါကြီးကို तू ကသွားပြီးတော့မှဟိုတန်ရမ်းမှာသွားတယ်။တန်ရမ်းမှာသွားပြီးတော့ဗိုလ်ချုပ်မြင့်ကျော်ထွန်းလာ။အဲဗိုလ်ချုပ်ဗိုလ်ချုပ်မြင့်ကျော်ထွန်းပေါ့ဗျာ။ဟိုသွားပြီးတော့မှဟိုဝါဖြစ်ပြီးတော့အဲ့ဒါကိုဒီဘောမ Telegram Channel တွေကနေဝေဝေဆာဆာပေါ်ပြနေတယ်တရား။ဒီကောင်တွေတော့တကယ်ဆောင်းပြီးသူတို့ဒီ Yamaha တိုင်မူကြီးဗာဖြစ်တဲ့ညာဖြစ်တယ်ပေါ့တရား။တကယ်ကြည့်ရှုစစ်စစ်။ तू ဗာအောက်ချုပ်စရာအမတကယ်ဒီကကညီရဟိုဘယ်လိုပြောရမလဲဆိုတော့ဟို तू ကဟိုဟိုနဲ့ပြောရမယ်ဆိုလို့ရှိရင်ဒါဟိုကြီးကျယ်တရားစကားနဲ့ပြောရမယ်ဆိုရင် तू ကရုပ်နဲ့နာမ်နဲ့နှစ်ခုတွဲမှရမှာ तू ကရုပ်မရှိဘဲနဲ့နာမ်ကြီးတစ်ခုတည်းအဲ့တော့ဟိုဝိညာဉ်တစ်ခုတည်းခန္ဓာကိုယ်မရှိဘဲနဲ့ညီလေးဘလို့မှအသက်ရှင်နေထိုင်တယ်လို့ဟိုလှုပ်ရှားသွားလာတယ်စကားပြောတယ်တရားချောက်နေပါဘောအေးအဲ့တော့ तू ကဝိညာဉ်ကြီးပဲရှိရဒီအကောင်ထဲပေါ်နိုင်မဲ့ဒီရုပ်ကြီးမရှိဘဲနဲ့ तू နာမ်တစ်ခုတည်းနဲ့ရှောက်သွားနေပြီပေါ့မှာဒါတို့ယမဟာတိုင်းမူကြီးပေါ့အမှန်တကယ် तू မှအခြေဆိုင်ရမယ်တိုင်းရှိရ तू ဝင်ပူးရမယ်ခန္ဓာကိုယ်ရှိရမယ်ဟုတ်တယ်မှာသူ့မှာဒီစားရတောက်ရေးနေထိုင်တွားရေးလာရေးတဲ့သူ့မှာဘလို့ဝါဖြစ်ရမယ်ဆိုတဲ့ဟာဒီလိုဖြစ်ရမှာပေါ့အဲ့လိုမဟုတ်ဘဲနဲ့ तू ကနန်တစ်ခုတည်းထားထားပြီးတော့ဒီဟိုသူများတိုင်းရဲ့လက်အောက်မှာသွားပြီးတော့သူများတိုင်းလက်အောက်တန်းရမ်းမှာသွားပြီးတော့မှာဩတော်တော်လေးဟိုဟိုဖြစ်တယ်ပေါ့ဟာအဲ့တော့နောက်ဆုံးပြောရရင်ဒီတိုင်း14တိုင်းကြာဝိုင်းတော့မှာပဲ तू က14တိုင်းတော့ကြာဝိုင်းတော့14တိုင်းကြာရင်တော့ပြီးပြီပေါ့နော်73တိုင်းကြာရင်တော့ तू ကနေပြီးတော့တိုင်းစစ်ဌာနကျိုးဆိုတာတခုကြံမှာပေါ့နေပြီးတော့နားမှာပဲသူတို့ကအခြေဆိုင်တာဖြစ်တယ်ဘာလို့လဲဆိုတော့ဟိုတိုင်းသားကြီးရွာမှာသွားပြီးတော့မှတိုင်းမှုတွေအမှဟိုတိုင်းသားကြီးရွာရွက်ပြင်းတဲလေးတွေထိုးပြီးတော့မှတိုင်းသားကြီးရွာမှာဒါကတော့ဟိုဟာပေါ်မကွေးတိုင်းဒါကတော့သခိုင်းတိုင်းဒါကတော့ကချင်ပြည်နယ်ဒါချမ်းပြည်နယ်ဆိုပြီးတော့မှသူချမ်းပြည်နယ်ကသူကဟိုအချင်းရမပြေနိုင်ဘူးသူချမ်းပြည်နယ်တိုင်းလေးတိုင်းတော့ခွဲရအောင်ဟုတ်ဟုတ်သူကအဲ့ချမ်းပြည်နယ်ချန်ဝင်းချင်းချင်းလေးဆိုမရဘူးသူကတိုင်းမှုလေးရောက်အဲ့ထဲမှာသွားစုနေမှာချမ်းပြည်နယ်ဒီတိုင်းသားကြီးရွာမှာချမ်းပြည်နယ်နေရာကြီးအကြီးကြီးချဲ့ထားမှာရအောင်ဘာလို့ဆိုတရီကန်ဒေသတိုင်းစစ်လန်နာကျိုးရဲ့အရှိမောင်းတိုင်းစစ်ဌာနကျိုးအရှိပိုင်းတိုင်းစစ်ဌာနကျိုးအရှိလက်ပိုင်းတိုင်းစစ်ဌာနကျိုးပဲသူကတိုင်းစစ်ဌာနကျိုး၄ခုကိုအဲ့ထဲမှာထည့်ထားမှာရအောင်တိုင်းမှု၄ရောက်သူဟိုတိုင်းသားကြီးကမှရွက်ဖြစ်တဲလေးတွေထိုးပြီးတော့မှဒါပဲတိုင်းမှုမပါခတိုင်းမှုပေါ်စီကသူကကချင်းပြည်နယ်ဆိုမနေ့ဆိုလမ်းလျှောက်ရင်ဟိုပူတာဟိုကနေဟိုဟာဒီဘက်အောက်ဘက်ဒီကသူကလမ်းလျှောက်လို့ရတယ်လမ်းလျှောက်လို့ရတယ်နေကဆိုင်လမ်းပေါ့ဒီကဆိုင်တကယ်လဲတော်တော်ရုပ်ပေါက်တဲ့ပုံစံမျိုးပေါ့နော်အဲ့ဒီဟာတကယ်တမ်းပြောရင်သူကကိုယ့်ရှက်ကိုခွဲတာမှန်တယ်ကိုယ့်ရှက်ကိုခွဲတာမင်းတို့မှတိုင်းတော်မရှိတော့ဘဲနဲ့သူများတိုင်းတောက်ခံမှာသွားပြီးတော့ဒါခုနလိုလှည့်လည်စစ်ဆေးတာတွေရှုရှုစစ်ဆေးရတာကိုဒါကိုကုံစားပြီးတော့ဝေးစားစားတင်နေကြတဲ့ကမင်းတို့ရဲ့အဆင်တွေကဘယ်လောက်ထိရောက်သွားပြီလဲဆိုတော့ဟောက်ဒါတိတာစီရပါတော့တကယ်အရှက်မရှိတဲ့ဟာတာဇလန်တရင်ဟာတာတရင်တစ်ခုကိုတွေ့လိုက်ရတာပေါ့နော်ရုပ်တည်နဲ့ပတ်နေရတော့သကောက်သားပြီးရင်နောက်တစ်ခုဟိုလည်းရှိသေးတယ်ဒါလည်းဟာတာတရင်ပေါ့နော်ဆန္ဒပြဘူးတဲ့သူတွေကိုဒါလိုက်လံဖန်ဆီးဖို့ဆိုပြီးတော့လျှို့ဝက်စာတစ်ခုထွက်လာတယ်ဆိုပြီးတော့လည်းဒါတည်ရတာရှိတယ်ပေါ့နော်အဲ့ကြတော့ဒါဆန္ဒပြဘူးတဲ့သူတွေအကုန်လုံးကိုသူကဖန်ဆီးဖို့လုပ်တယ်ဆိုတာတဲ့အဲဒါကြီးကမဖြစ်နိုင်ဘူးနေနော်မဖြစ်နိုင်ဘူး
ဒါပေမဲ့ကျွန်တော်အထင်ကတော့ဟွာပေါ့လူသစ်စုဖို့အတွက်ကိုခေါင်းစဉ်ထပ်တိုးပြီးတော့ရှာတယ်လို့ကျွန်တော်တို့ထင်တာပေါ့နော်အဓိကအကြောင်းအရာတစ်ခုခုပြပြီးတော့လူသစ်စုမယ်ငွေညှစ်မယ်ချိန်ချောင်းမယ်ချက်ကင်မယ်ဒါမျိုးပုံစံမျိုးသူတို့လုပ်ဖို့အတွက်ကိုဒီဟာကြီးထွက်လာတယ်ဆိုပြီးတော့ဒါကြီးအဲထုတ်ပြန်တယ်ဆိုပြီးတော့ကျွန်တော်ထင်တာပေါ့လေနော်အဲတကယ်သာဖမ်းမယ်ဟေ့ဆိုရင်အခုဌာနပြရထဲမှာပါတယ်လေအမှုပညာရှင်တွေပါတယ်လေပါတယ်စိုက်ဖို့နေနဲ့အော်လာရှိပါဘော online နေနဲ့ပါရင်တော့ရုံတက်နဲ့ရုံထွက်ရုံတက်နဲ့ရုံထွက်ပြီးသူအာနာပြီးသူပြန်ပေးတော့ပြီးသူပြန်ပေးဟိုတကယ်ဟိုပါဟိုဒီ CDM မှာပါဝင်ကူညီပေးရပါဘောနော် CDM မှာပါဝင်ကူညီပေးကြပါဒါဟိုပါဒီ CDM မှာပါဝင်ကူညီခြင်းအဖြစ်ပေါ့နော်ဒေါ်လာရင်းရဲ့တစိတ်တေတာကိုလည်းပါဝင်ကူညီအဖြစ်ရရောက်တယ်ပေါ့နော်ပြောခဲ့တဲ့လူတွေကဘောပြံမှာပါတယ်ဘောပြံမှာပါတယ်ဘောပြံမှာပါတယ်တကယ်သူတို့ပြောခဲ့တဲ့ဇာတ်ကြီးဆွဲခဲ့တဲ့ဇာတ်ကြီးကိုပြန်ပြီးတော့မှဒီနေ့ဒီချိန်ကြီးစီဒီအန်ရဲ့ရင်ထဲမှာပြန်ကြားရောက်နေတဲ့လူတွေလည်းဒီနေ့ဒီရှိတော့မယ်ပေါ့နော်အခုဆိုသူတို့တရားမုံနေတာအခုမှဟုတ်တယ်မမကြီးရန်အောင်ဆိုရင်အဲဘာလို့အဲ့ရန်ပြော့ရတာလဲဘူးကဒါလည်းသူဒူလူကိုလည်းတကယ်ထိခိုက်မဲ့နေရာမှာထောင်တာမဟုတ်တဲ့အတွက်လှုပ်ချင်လှုပ်လို့ရတယ်သူတို့သတိပေးတာနဲသတိပေးတာပေါ့နော်ဒီဟာလည်းသူတို့လည်းဒါဆန္ဒပြတဲ့လူတွေကိုတော့ဖန်တိတ်စိတ်ဟိုတိတ်စိတ်ညွန်ကြားချက်ထုတ်တယ်ပေါ့နော်ဖန်စီအရေးယူဖို့ဆိုတဲ့ဟာပေါ့နော်အဲ့ဒီဟာဆိုလို့ရှိရင်လော်လော်လေးရဲ့အဲသူကစစ်တပ်ရဲ့ရဲရဲပြီးတော့အခုနန်းစီဒီယံဝန်ထမ်းတွေရဲ့ကတနေရာမှာစုနေလိုက်စုနေပြီးတော့မှကျန်တဲ့မြန်မာနိုင်ငံကြီးကိုခြံသီးရိုးသာခတ်လိုက်တော့ခတ်လိုက်တော့ခြံသီးရိုးခတ်ပြီးတော့မှဟိုလှုပ်လိုက်ဒါဆိုလို့ရှိရင်ဒါအကုန်လုံးနှီးပါပေါ့နော်အရင်တော့လမ်းပေါ်ထွက်ခဲ့တဲ့လူကတော်များပါတယ်ဒီနေ့ဒီချိန်ကျမှဟိုအထက်တည်းကနေပြီးတော့တိတ်တိတ်လေးပေါ့နော်ချိန်ပြီးတော့လှုပ်ပေးနေတဲ့လူတွေရှိရဲဒါပေမဲ့တိတိတသားကြီးကိုပြန်ပြီးတော့မှဘက်ပြန်ကူသွားတဲ့လူတွေလည်းပြန်ရည်တည်လိုက်တဲ့လူတွေလည်းရှိရပေါ့နော်အဲ့တော့ဒေဟာကလည်းဟိုစစ်မှုထမ်းအတွက်ပဲပေါ့နော်အဓိကကဆိုရင်ညာလူငယ်တွေပါပဲဟုတ်လူငယ်တွေဒီအသက်ကြီးပိုင်းနေပေါ့နော်အသက်မမီတော့တဲ့အပိုင်းနေပေါ့နော်မမီတော့တဲ့အပိုင်းတွေကတစ်ချိန်တုန်းကဆန္ဒပြခဲ့တယ်ဆိုပေမဲ့လည်းဒီချိန်မှတော့ပြန်ပြီးတော့မှဟိုအရေးယူမယ်လိုက်ပြီးတော့အရေးယူလောက်တည်အထိတော့တို့မှအချိန်တော့အားမနေဘူးပေါ့နော်ဒါပေမဲ့လူငယ်တွေကိုအဓိကပြင်မှတ်ထားပြီးတော့မှမင်းတို့ခေါင်းစဉ်တစ်မျိုးထက်ရှာ။ तू ချိုက်နှစ်ခုပေးလိမ့်မယ်။ तू ကတကယ်လို့လုံးမယ်ဆိုလို့ရှိရင်မင်းဒီတော့ဒီချိန်တော့ဒါကျူးလွန်ထားတယ်။အဲ့တွေမင်းဒီ905တို့ဘာတို့ပေါ့သူတို့တစ်ခုပုံမှန်တက်မယ်ပေါ့တက်ပြီးတော့မှမင်းဟိုဟိုဖန်တီရေးယူမယ်။ဒါမို့လို့ရှိရင်မင်းဖန်တီရေးယူရင်ခံမလား။ဘာဟုတ်တဲ့တစ်ခုလုံးပေးလား။စစ်တပ်ထဲမှာတစ်ခုလုံးပေးမလားအရင်ကမ်းလမ်းမှာပေါ့ပြီးသွားလို့ရှိရင်စစ်တပ်ပဲဖြစ်တစ်ခုခုပေါ့နော်။ပြည်သူစစ်တို့ဘာတို့အဲ့လိုမျိုးပေါ့နော်။နေမေလုံညုံရေးတို့ဘာတို့တစ်ခုခုအကြောင်းအရာတစ်ခုနဲ့ခေါင်းနဲ့ပေးပြီးတော့မှသူတို့တွေလောက်ခါမှာသူတို့ရဲ့ဓာတ်တိုင်ဖြစ်တော့ပြန်ပြီးအသုံးချမှာပေါ့အဲ့တော့လူငယ်တွေအနေနဲ့ကတော့ဒါဟိုအရင်တုန်းကဟိုဆန္ဒပြခဲ့တဲ့လူငယ်တွေညီတော်တော့နည်းနည်းစိုးရိမ်နေတာပေါ့နော်ဟိုဒီအမှုပညာရှင်တွေကတော့ဟိုဟွာဖြစ်မနေတော့ဒီခေါင်းတွေကဟိုထပ်ပြောမယ်မကြိုက်ဘူးထပ်ပြောမယ်မကြိုက်ဘူးနဲ့ပဲဟိုမှာဖနှက်ချုပ်ပြီးတော့ဆုတက်ယူတဲ့အခြေအနေမျိုးတွေအထီကိုဖြစ်လာပြီပေါ့နော်အဲ့ဒီဒီမျိုးပေါ့ကျန်တဲ့လူတွေလည်းဒါဟိုတချိန်ညလို့ရှိရင်တော့ဒါဒီဟာတွေကဘောင်ချာတွေပေါ့နော်ဘောင်ချာတွေဘောင်ချာတွေလို့ပြောလို့ရတယ်ဟုတ်ကဲ့သူတို့ကတိုင်ပတ်နေပုံမှာအေးပေါ့ဘာလို့လဲဆိုတော့အဲတဖက်ဘက်ကိုပြက်ပြက်သားသားရက်လိုက်တဲ့သူကဟိုရန်သူကတဖက်ပဲရှိရင်အကြောင်းတော်လိုင်းရေးဘက်ကိုရက်လိုက်တဲ့သူကလည်းရန်သူကစက်ကောင်စီပဲအဲ့လိုပေါ့နော်အဲစက်ကောင်စီဘက်ကိုရက်လိုက်တယ်ဆိုရင်လည်းဒီလိုပေါ့အခုသူတို့ကအဲ့လိုပေါ့ဒီဘက်ကိုဒါသူတို့ကဟိုဟာစီယုံတဲ့ပုံစံမျိုးတွေသူတို့လုပ်ခဲ့တယ်သူများနီးတူပေါ့နော်ဒါခံယူချက်စိတ်သက်ပါလို့ရှိတယ်လို့လို့ ਨੇ လုပ်ခဲ့တာရှိပြီးလဲပြီးတော့ပေါ်နေပြန်ပြီးတော့ဟိုဘက်ကိုပြန်လောက်သွားအောင်အဲ့တော့ကြတော့နှစ်ဖက်လုံးကအမြင်ကက်ရောအခုကျစစ်တပ်ကကောင်နေလဲသူတို့မကကွယ်ပေးနိုင်ဘူးအခုဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကလည်းသူတို့လုံးပါပြီးရင်ဆန္ဒပြတဲ့တွေဖမ်းမယ်ဆိုဒီကောင်နေလဲဒီကောင်နေလဲပါမှာဒီကောင်နေလဲအသုံးချခံမဲ့ထဲမှာပါမယ်ဆိုတော့စစ်မှုမထမ်းခိုင်းမှုဆိုရင်တော့မှပဲငွေကြေးငွေညစ်တာမျိုးတွေချင်းချောက်တာမျိုးတွေအဲတခုခုသူတို့မလုံးချင်တဲ့အလုပ်ကိုစစ်တပ်အတွက်လုံခိုင်းတာမျိုးတွေသူတို့လုံခိုင်းရမှာဒါစစ်တပ်ကခိုင်းမဲ့ဟာတော်လိုင်းတပ်ဖွဲ့တွေကလည်းသူတို့ဒါဆက်ပြီးတော့ဘုံမနေမယ်ဆိုရင်အပြစ်ပေးရေးယူတာလာမှာသူတို့ကနှစ်ဖက်လုံးကိုကြောက်ရမယ်ခြေနေမျိုးဖြစ်သွားပြီကောင်းလိုက်တာနော်အဲပြီးတော့ကျတော့ဒါအခုအဲဒါခုနပေါ့နော်ဒါရမခအတိုင်းမူအဲဘယ်ကိုသွားပြီးတော့လက်လက်ချစ်ချစ်စစ်ဆေးနေတာတော့အဲပြီးတော့ကျတော့ဒါစစ်တပ်ဘက်ကနေပြီးတော့ဒါတရုတ်နဲ့သွားတွေ့ပြီးတော့ပြန်လာတဲ့အချိန်မှာဆင့်ရားတွေဖြစ်တင်းနေတာတော့ဒါမျိုးတွေနဲ့လှုပ်ပြီးတော့တို့တွေကတို့ဘလိုတောင်ပြန်ပြီးတော့လုံနိုင်နေတယ်ဆိုပြီးတော့ဂုံစာနေတဲ့အချိန်မှာဒီဘက်ကတော်လိုင်းတက်ဖွဲ့တွေကလည်းတစ်ခွက်ချင်းစီပြနေရရှိတယ်ပေါ့နော်အဲ့ဒါတော့ဒါဘုံကအခုဆိုရင်ဒါ TNL လေးဆိုရင်တင်းနှင်းဆင်းတယ်အင်အားတထောင်ကျော်ဘယ်ဒီကိုဆက်ပြီးတော့ကျေဦးမလဲမသိဘူးပေါ့နော်အင်အားတထောင်ကျော်တင်းနှင်းဆင်းတယ်ဒါတွေကိုကြည့်ပြီးလဲမျက်ခုံးလှုပ်နေလောက်ပြီပေါ့နော်ပြီးရင်တက်ဆိုင်ရာတော်လိုင်းတက်ဖွဲ့အသီးသီးကတင်းနှင်းဆင်းတဲ့ဒါမှတ်တမ်းဓာတ်ပုံတွေဗီဒီယိုဖိုင်တွေကဒီအထက်မှာအများကြီးပဲ
အတင်းနဲ့ဆင်းနေကြပြီပေါ့နော်အဲမင်းတို့ဆက်ပြီးတော့လှုပ်ဖို့အတွက်ငါတို့မှာအင်အားတွေတဖြည်းဖြည်းနဲ့များလာပြီဆိုတဲ့ပုံစံမျိုးတွေပြန်ပြရရှိသလိုအခုဆိုရင်ဒါ AA ရပေါ့နော်အားခတ်တတော့ AA ရဒါတနှစ်ပြည့်ထိုးစစ်တနှစ်ပြည့်ဆိုပြီးတော့ထုတ်ပြန်တဲ့ဟာကြီးကအားရတယ်ပေါ့နော်2023နိုဝင်ဘာ23ကနေပြီးတော့မှဒီ2024နိုဝင်ဘာ23နေ့ပေါ့နော်တနှစ်တာမှာသူကဒီရခိုင်ပြည်နယ်18မြို့ပေါ့နော်သူကနဂိုရှီယင်းက18မျိုးရှိရဲအဲချင်းပြည်နယ်ပလဝပလဝပါပါတယ်ပလဝပါအပါဆိုလို့ရှိရင်သူက18မျိုးပေါ့18မျိုးမှာဆိုလို့ရှိရင်သူက17မျိုးတင်ပြီးသွားပြီတင်ပြီးသွားပြီကျန်တဲ့ကျန်တဲ့ဟိုပါဟိုကျန်တဲ့မျိုးဟိုပါ4မျိုးအဲ4တော်ဒီလိုပုံမှာ17ခုကတင်လိုက်တဲ့17ခုကပလဝပါမယ်ကြောက်တော်မင်းပြမြောက်ဦးမြေပုံပုံနာကျွန်းရံပြဲရသေးတောင်ဘူးတိတောင်တန်တွဲပေါက်တော်ဒါတင်ပြီးသွားတင်ပြီးသွားမော်တာကျန်တဲ့4ခုကကြတော့သူကဒီ90ရာခိုင်နှုန်းဒါမှမဟုတ် 95 ရာခိုင်နှုန်းအထိထိန်းချုပ်ထားနိုင်ထားတဲ့ဟာလေ4ခုကဟုတ်တယ်အဲမောင်တော်အန်တောင်ကုန်းခွားတော့ကြာတော့ခွားတော့ကြာတော့မဟုတ်အဲပြီးွားရင်ဒါမတိုက်ရသေးတာဆိုလို့တင်းစရာကြံတာပေါ့တင်းစရာကြံသေးတာဆိုလို့ရှိရင်3မျိုးပေါ့အဲ့တော့ရာခိုင်နှုန်းအပြည့်ကြီးတွေကကြီးလိုက်လို့ရှိရင်ဟိုဟိုဘောစစ်တပ်ကဒီအမ်းအမဆိုလို့ရှိရင်ဒါဟိုတုံးတဲ့ရာခိုင်နှုန်းလောက်ပဲသူကကြံတော့တဲ့သဘောရှိရပါဘောနော်သူ့ရဲ့အုတ်ချုပ်ရတဲ့နယ်မြေလေးကတုံးတဲ့ရာခိုင်နှုန်းတော့မှာပဲဟိုခြံစည်းအုပ်ပြင်မထွက်ရဘူးဘောနော်အထက်ထဲကနေဖင်ကောင်းကျင်နေရတဲ့သဘောမျိုးပဲဖြစ်နေတာဘောနော်အဲ့တော့သူတို့ဘဘကြီးကသူတို့ဘာလုပ်ပေးထားလဲဆိုတော့မနေ့နွားရှည်ရကွက်ထဲမှာဒီကောင်လေးကိုဓာမီထိုးပေးထားတာတဲ့ဟာဒီကောင်လေးကအထက်ထဲမှာလာတာရဲ့ထင်နေပြီးတော့ပျော်နေတာနော်တို့နောက်ကြီးအကွက်ထဲကိုဖားလေးထည့်လိုက်ပြီးတော့မှတရားဓာမီထိုးထားပေးသလိုပဲဒီကောင်လေးရဲ့ဘဝကနောက်ရလေးကိုဟာသူနောက်ကြီးအကွက်ထဲအပေါ်မော့ကြီးရောဟာကောင်းလေးထိန်နေရပဲကောင်းကြီးလင်းထိန်နေရပဲတော့ငါတို့တော့တာယာနေတာပဲဆိုတော့အချင်းဒီမျိုးနဲ့ဒီကောင်လေးရဲ့ကျေနပ်နေတာပေါ့နော်အဲ့တော့ဒီနောက်ကြီးအကွက်လေးဒဲကနေပြီးတော့မှဒါဟိုဘယ်လိုပြောမှန်ကန်သောစိတ်ထားနဲ့တော့ယုံထွက်စေချင်တာပေါ့နော်ဒီချိန်မှာဘယ်လိုပဲဖြစ်ဖြစ်တခုခုလေးဆုံးဖြတ်ချက်မှန်ကန်မယ်ဆိုလို့ရှိရင်ဒါဟိုလူချင်းတော်ကြီးကတော်တော်ကြီးกว่าတော်တော်ကြီးกว่าကိုလဲဒီမှာအပိုင်း၃မိုင်းရှိတယ်ဟာလဲခွဲပြထားပြီးသား CDN အလံပြူရဲ၃မိုင်းရဲဟုတ်လား CDN ကတော့ဒါ CDN စင်းရတော့ပိတ်လိုက်ပြီပေါ့နော်အနောက်ဒါအလံပြူပေါ့နော်အလင်းဝင်ဟိုဘက်ဘကူပြောင်းဘကူပြောင်းပေါ့နော်ဒီတခုဒါဆိုလို့ရှိရင်လဲ CDN လောက်ဟိုလွတ်လွတ်လပ်လပ်မနေရပါမယ် CDN နှီးပါပေါ့နော်ဟိုဖြစ်မယ်ပေါ့အဲ့တော့၃မိုင်းကတော့မတတ်နိုင်ဘူးအချိန်တန်လို့ရှိရင်၃မိုင်းကပြန်ပြီးတော့ဘောင်ချာအစုတ်ခံရတယ်ပြန်ပါသေးတယ်။ဘာဖြစ်လို့လဲဆိုတော့ तू 3မိနစ်နေကအချိန်တန်ရင် तू ကတက်ရှိတက်သေးတွေဖြစ်တယ်။ဟိုတစ်ခါပြောခဲ့လို့တက်မဲ့တက်သေးဖြစ်တဲ့ဓာတ်ပုံတို့ဗီဒီယိုဖိုင်တို့ရဲ့တက်ရှိတက်သေးဖြစ်တဲ့သူတို့တွေရဲ့ဟိုတစ်ချိန်ချင်းကြလို့ရှိရင်ပြည်သူကနေပြီးတော့မှဒီစစ်တက်ကိုအဲဒီအာဏာသိမ်းစစ်ကောင်စီကိုပြန်ပြီးတော့မှအရေးယူတဲ့အချိန်ကြလို့ရှိရင်သူတို့3မိနစ်နေကပြန်ပါမှတက်ရှိတက်သေးဖြစ်အဲ့တော့သူတို့တွေကဟိုဒီလိုမျိုးမဖြစ်အောင်လို့ဟုတ်နော်ကိုကွာတိုက်ပွဲမဖြစ်ခင်တိုက်ပွဲဖြစ်ခင်ကိုကွာကိုမိသားစုနော်အေးအေးစိတ်စိတ်ငြင်းငြင်းချမ်းချမ်းနေလို့ရအောင်လို့ဒါတခုခုတော့ဆုံးဖြတ်တင်တာဗောနော်ဟုတ်တယ်ဟိုအခုဆိုဒါကျွန်တော်ကဒီခေါင်းဆောင်ပိုင်းတွေကိုပြောသလိုလို့သူကထင်နေကြတာအဲတကယ်ပြန်အကုန်လုံးပြောတာခေါင်းဆောင်ပိုင်းကလောက်ငယ်သားတွေရောအကုန်လုံးပြောတာဒီလိုစိတ်ထားမျိုးဒီလိုဆုံးဖြတ်ချက်မျိုးဆုံးဖြတ်ချဖို့ဗောနော်ဘာလို့လဲဆိုတော့ဟိုတိုက်ပွဲဖြစ်ပြီးသွားပြီဆိုမှတော့ကျွန်တော်ကတုံမန်းလို့ပဲသတ်မှတ်တယ်အဲအဲ့ခါကြာရင်အခုနလိုနောက်ပိုင်းမှာလည်းရေးယူခံရတာရှိသလိုလက်ရှိမှာလည်းထိမ့်သိမ့်တဲ့ပုံစံမျိုးကမတူကွဲပြားတယ်အဲအဲ့တော့ကျတော့တို့တွေကိုဒါစီကန်တင်းကျက်ပြီးတော့ထိမ့်သိမ့်တာမျိုးတွေအခုနလိုအဲလူတယောက်ပုံစံမျိုးတော့ထားမှာပြဒါပေမဲ့အခွင့်အရေးအပြည့်ဝမပေးဘူးအဲ့လိုပုံစံမျိုးတွေပေါ့နော်အဲ့တော့ကျအဲ့ဥစ္စာတွေကိုတို့ကဘာပြောလဲဆိုတော့တို့စီကခေါင်းဆောင်ကမလုပ်ရဲလို့ဆိုပြီးတော့ကြားရတဲ့သတင်းတွေရှိတယ်စကန်တစ်ခုမှဆိုဘုံနဲ့ညောင်းနဲ့တည်တဲ့စကန်တစ်ခုမှဆိုအဲ့လိုပဲပေါ့နော်ဒါနောက်ဆုံးအဲဒီအောက်ခြေစစ်သားဒါကျန်တဲ့နေရာစုတွေကိုပြောတာပေါ့နော်အဲစကန်ကုန်းပါဆိုရင်ဘလို့ဖြစ်သွားရဆိုတဲ့ဟာအောက်ခြေမှာရှိတဲ့ရဲဘော်တွေစစ်သားတွေအကုန်လုံးကဘယ်နေ့ဘယ်ရက်မှာဆိုရင်တော့မတို့တွားမယ်အဲတော်လိုင်းတက်ဖွဲ့တွေဘက်ကိုပူပေါင်းမယ်ပူပေါင်းမယ်အကုန်လုံးလစ်မယ်ပေါ့နော်အဲအဲ့လိုဟာမျိုးကိုဒါဒီသူတို့ရဲ့ခေါင်းဆောင်ကမလိုက်လာဘူးဆိုရင်အဲခေါင်းဆောင်ကထားခင်မယ်ဆိုပြီးတော့အဲသူတို့ကအောက်ခြေမှာအဲ့လိုမျိုးတခါလေးစီယုံပြီးတိုင်ပင်ထားကြတာပေါ့နော်အဲအဲ့လိုဟာမျိုးကျွန်တော်တို့ဖြစ်စေချင်တယ်အဓိကတော့ကောင်းဆောင်ကြီးလက်ညှိုးထိုးနေတဲ့ဟာမျိုးပေါ့နော်အာကျွန်တော်တို့ဆရာဘူကြီးကအဲကျွန်တော်တို့ဆရာတဲမှုကပြူဝမှုကအဲဒီလိုမျိုးမဆုံးဖြတ်လို့ကျွန်တော်ဥပဒေဒီလိုမျိုးဖြစ်နေရပါအဲ့ပြူဝမှုကသူ့စိတ်နဲ့သူသွားလိမ့်မယ်ဒီချိန်မှာကိုယ်ဆုံးဖြတ်ချက်ကအဓိကပဲလေနော်အဲကြောင့်တယောက်တည်းဒီလိုမျိုးဆုံးဖြတ်ချက်ချရမယ်ဆိုလဲတယောက်တည်းချသွားဒါမှမဟုတ်နှစ်ယောက်သုံးယောက်အောက်ကအဖွဲ့တွေသဘောတူတဲ့အဖွဲ့တွေရှိတယ်ဆိုလဲသဘောတူတဲ့အဖွဲ့တွေနဲ့အတူတူသွားအဲအဲ့လိုမျိုးလုပ်တဲ့အချိန်မှာကောင်းဆောင်မပါဘူးဆိုထားခဲ့နောက်ဆုံးကျွန်တော်ပြောထုတ်ပြန်ထားတယ်တော်လိုင်းအဖွဲ့တွေကအဲ့ကောင်းဆောင်ပေါ့နော်ပြည်သူဘက်ကမြတ်တီချင်ပါဘူးဆိုတော့ကောင်းဆောင်ဒုက္ခပေးနိုင်ခဲ့တာပဲဖြစ်ဖြစ်ပေါ့နော်
ပြင်းနိုင်ခဲ့တာပဲဖြစ်ဖြစ်အဲဥစ္စာကိုတက်တည်မှတ်တမ်းလေးနဲ့ယူလာနိုင်ခဲ့တယ်ဆိုရင်စုချင်းဝင်ပို့ပြီးတော့များသေးတယ်ပေါ့နော်အဲကြတော့အဲလိုမျိုးပုံစံမျိုးကိုကျွန်တော်ကအထက်ကသူတွေရောအောက်မှာရှိတဲ့သူတွေရောကိုဆုံးဖြတ်ကြစေချင်တာအခုဆိုရင်ဒါစစ်စင်အခုတော်တော်ကိုထိရောက်တယ်ပြောပါမယ်ပုံကဒီအညာဘက်ကိုစစ်စင်လုံမယ်စနေပြီပေါ့နော်အဲလိုမျိုးပုံစံမျိုးတွေဖြစ်လိုက်တာရဲ့ပြီးရင်ဒါရခိုင်ဘက်ကဒါတပီနယ်လုံးနှိပါတိမ့်ပိုက်နိုင်နေပြီဆိုတော့တရင်တွေထွက်လာတာရဲ့နောက်ပိုင်းမှာဒါဆက်သွယ်တဲ့သူတွေကအများကြီးဖြစ်လာတယ်အများကြီးဖြစ်လာတာဒါဟိုဟာဖြစ်တယ်ပေါ့နော်စီးရဖီအားတော်တော်ကိုတွားနေပြီဆိုပြီးတော့ပြောရမယ်အဲအဲ့ထဲမှာလာဆက်တွေ့တဲ့ထဲမှာလဲလုံးဝကိုဟိုသူတို့အနေနဲ့တွတ်ထားပြီးသားပေါ့ငါတို့ကဘယ်တော့မှစစ်စင်ရေးကွင်ထဲကိုလိုက်ရမဲ့သူတွေမဟုတ်ဘူးငါတို့ကဘယ်တော့မှအသက်အန္တရာယ်နီးမဲ့သူတွေမဟုတ်ဘူးလို့ယူဆထားတဲ့သူတွေတောင်ပါလာပြီအဲပြောရရင်တော့အေးအေးဆေးဆေးတောက်တောက်တာနေရပါလေဆိုတဲ့နေရာအဖွဲတောင်ပါလာကြပြီအဲ့တော့စီးရဖီအားကအဲ့လိုနေရာမျိုးတွေအထိရောက်နေပြီပေါ့နော်အဲသူတို့တွေတော့အဲ့လိုလုပ်နေပြီဆိုတော့သူတို့တခြားစခန်းနေရှေ့တန်းနေရာမျိုးတွေမှာရောက်နေတဲ့အဖွဲ့တွေကပို့ပြီးတော့တောင်မှဒါဆုံးဖြတ်ချက်ကိုရဲရဲချပြီးတော့ဘက်ကူးပြောင်းတင်တယ်ဆိုတော့ကျွန်တော်ကပြောချင်တာပေါ့မှန်တယ်ကြီးအဲ့တော့ဒါကျွန်တော်တို့ဒီအခုဆိုလို့ရှိရင်ဒါပေါ့သူတို့ကစစ်ကောင်စီကတကယ်ဟုတ်ကိုဟိုမန်နေကတ်တရုတ်ကထိုးပြတယ်တရုတ်တမ်းမီပေါ့နော်တရုတ်တမ်းမီပေါ့တရုတ်တမ်းမီနဲ့ဝလုံးကောင်းထဲမှာလာတာနေရတဲ့ခြေနေပြုပေါ့နော်အဲဝလုံးကောင်းထဲမှာလာတာနေရတဲ့ဘဘကြီးကနွားချီရွက်ထဲကတပည့်တွေကိုထပ်ပြီးတော့မှဓမီထိုးပြပြီးတော့မှဟိုသူတို့ပျော်ရွှင်အောင်ပေါ့နော်ယောမင်းနဲ့ဟိုအဲ့နွားချီရွက်ကိုမြေဖို့နေပြီဟိုဘဖိုးနဲ့အုပ်တော့မှာဒီလိုမျိုးဖြစ်နေတာဖြစ်တဲ့အတွက်အဲ့တော့ဒါကျွန်တော်တို့တော်လိုင်းရေးအတွက်လည်းအများကြီးအားရှိရတယ်လို့စစ်ကောင်စီအတွက်လည်းကြာရှုံးငန်းတွေအများကြီးရောက်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တော်လိုင်းရေးကလည်းအမြန်ဆုံးနီလန်တစ်ခုခုနဲ့ပေါ့နော်ကိုလူလည်းမထိခိုက်တဲ့နီလန်နဲ့အမြန်ဆုံးပြီးအောင်အတွက်ဒါစစ်ကောင်စီဘက်ကလူတွေကိုလည်းဒါဘက်ကူပြောင်းဖို့ကျွန်တော်တို့အနေနဲ့ဖိတ်ခေါ်ချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ